အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဆန်စာနေဘိုးရဲ့တပတ်စာတဲတော်ပေရင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ14ရက်2လ2023ခုနှစ်အတွင်းခုနှစ်သားသမီးများတွေ့ကြုံရမယ်ကံကြမ္မာတဲတော်ပေရင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel လေးကိုစကွေးမနေရသေးဘူးဆိုရင် screen နေပြီးအားပေးသွားကြပါနောက်ထပ်ဟောဆန်းများအမြန်နာစင်နိုင်ရန်အတွက်လည်းဘိနာကခေါင်းလောင်းလေးကိုတောင်းဝန်နဲ့မိအောင်တစ်ချက်လောက်တော့တီးပေးသွားကြပါခင်ဗျာကျေးဇူးပြုပြီးလက်ရန်ရှယ်ယာလေးလည်းလုပ်ပေးခဲ့ကြပါလူလေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ channel ကိုကြည့်ရှုအားပေးနေကြတော့သမင်းချင်ပရိသတ်အားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးစန်းစာနီကိုရဲ့တနင်္ဂနွေသားမျိုးများတဲ့ဟောဆန်းကြီးကိုအစပြု၍ဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာကျေးဇူးများကြီးတင်ပါတယ်တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ် February 8ရက်နေ့နေ့14ရက်နေ့အတွင်းမှာအပျက်စီးအပျောက်ရှာတွေများတဲ့မူလစီမံထားတာကိုလက်တွေ့ကောင်းထဲဖော်တဲ့အခါမှာအခက်အခဲကြုံမယ်ပေါ်လာတဲ့အခြေအနေကိုလက်တွေ့သုံးချပြီးတော့အလိုရှိရာစံတရှိတာတွေကိုလက်တွေ့ဆောင်ရွက်အောင်မြင်နိုင်တဲ့နေသားရှိတယ်လုပ်ငန်းအောင်ရပ်ပြီးအသက်စတင်ခြင်းကံကြမ္မာလမ်းကြောင်းတွေပေါ်ပေါက်ခြင်းတွေရှိမယ်ကျမရဲ့ညာရှိရဲ့မပေါ်အပ်ဘူးရှင်းရနေရတော့ရန်တိုက်ခံလေးတွေများတတ်တယ်မတော်တဆထိခဲ့မှုအနေကိုလည်းဂရုစိုက်ရမယ်အရှိရကိုတည်သွားစေအနေရဲ့ရှိတတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်အတွင်းအသွာလာနေထိုင်ဂရုစိုက်ရမယ်9ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးဘဝတွတ်တက်မှုအောင်မြင်မှုတွေကိုရရှိနိုင်တယ်10ရက်နေ့ကတော့ရပိုင်ခွင့်နဲ့လက်ဝဲပြန်ရခြင်းခံကောင်းခြင်းအကျိုးပေးခြင်းကံရှိတယ်တောင်ရောက်ကိုတည်သွားစေအနည်းဖြစ်တတ်တာတော့ဂယူဆက်ရမယ်နေခင်၁၂နိုင်ခွဲနဲ့တနိုင်ခွဲအတွင်းနေမှာတော့အသွာလာဂယူဆက်ရမယ်နေထားရှိတယ်၁၇ရက်နေ့ကတော့ငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းလိုပြည့်စုံခြင်းတွေကိုရရှိမယ်၁၂ရက်နေ့မှာကိုယ်လုံးသမျှတိုးတက်ခြင်းရှင်ပြိုင်မှုအောင်မြင်ခြင်းနဲ့တက်လန်းပွင့်ခြင်းတွေကိုကြောင်းမယ်၁၃ရက်နေ့ကတော့သူတပားကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးတတ်တဲ့အရာရာသတိရှိရမယ်။14ရက်နေ့ကတော့ Valentine Day ပဲလေမေတ္တာရေးရာကိစ္စနဲ့ထူးထူးခြားခြားကောင်းတတ်တဲ့မိသားစုနဲ့ပတ်သက်တဲ့ကောင်းတဲ့တင်တိုးတက်မှုသတင်းစကားတွေလည်းကြုံမယ်။ကောင်းသောနမိတ်နဲ့အကျိုးပေးမှုတွေလွှမ်းမိုးနေပါလေ။ဇာတ်ပတိနေ့၊တောက်ကြနေ့၊စနေနေ့မွေးသူတွေတပတ်တာအကျိုးပေးလိမ့်မယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိန်တော်ရှက်ဖြစ်တတ်ပါလေ။နှစ်လေးကိုကနန်းနဲ့ကြိုးပေးပါတယ်။အနီအောင်ကျသွေးရောင်ပန်းရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စလေးတွေဆောင်ရွက်ပါ။အနီအောင်နင်းစီပွင့်ဖျားကတ်လူပူဇော်၍လောရဆူတောင်းမှာဆူတောင်းပြေပါလိမ့်မယ်။ကျေးဇူးတင်ပါတယ်။အခုတခါဆလနာဆင်ရမှာကတော့ဆရာကြီးစံစာတီကိုရဲ့တနင်္လာသားလေးမျိုးအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ။တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်February 8ရက်နေ့ကနေ14ရက်နေ့အတွင်းမှာအရေးပါတဲ့အပြောင်းလဲနဲ့တိုးတက်မှုတွေရှိမယ်။ရှင်မန်းချက်စစ်တွေကိုလက်တွေ့ကောင်းထဲဖော်နိုင်တယ်။နေနေရာဆက်ဆက်တဲ့ဝင်းကျင်မှာလူသစ်ဝင်းကျင်တွေပြောင်းမယ်။ကိုကိုနိုင်ရင်လည်းပြောင်းလဲရတတ်တယ်။တခါမှမလုပ်ဘူးသေးတဲ့အလုံအကျန်တွေကိုဒီချိန်လုပ်ရင်အောင်မြင်မယ်လေ။ဝေကြီးကံကောင်းခြင်းဘဝတိုးတက်ခြင်းတွေရှိမယ်။နေကိစ္စအလုပ်ကိစ္စစီးပွားရေးရာဖျားဖျားမှာကိုယ်လုံးသမျှထွန်းထွန်းပေါက်ပေါက်နဲ့အစဉ်ပြေမှုတွေလွှမ်းမိုးနေတဲ့အခါကောင်းကိုဖြတ်သန်းရတာပါ။ရှင်းရနေရတော့လိုရာပြည့်ခြင်း၊ဒီမှချက်အောင်မြင်ခြင်း၊ဘဝတိုးတက်ခြင်းတွေရှိမယ်။ဒါပေမဲ့အရှိရကိုတည်သွားစေအနည်းရှိတတ်တယ်။မနေ့9နိုင်ခွဲနဲ့9နိုင်အတွင်းမှာအသွာလာနေထိုင်ကြည့်ဆက်ရမှာပေါ့။9ရက်နေ့မှာတော့အရာရာအစဉ်ပြေမှုနဲ့တိုးတက်မှုတွေလွှမ်းမိုးဖြစ်ထွန်း၊ဒီမှချက်စစ်တွေလုံးသမျှအောင်မြင်လာမယ်။10ရက်နေ့အထူးကောင်းတဲ့နေ့ဖြစ်တယ်ရရာဆင်ပြေခြင်းရှိမယ်ငွေကြေးကလက်လာပါကံကောင်းခြင်းရှိမယ်ဒါပေမဲ့အသွာလာနေတဲ့ကြီးဆက်ရမှာပေါ့တောင်ရက်ကိုတည်သွားစေအနည်းရှိတတ်တယ်အနည်းလွှမ်းမိုးနေတဲ့ကာလတော့နေ့17နိုင်နေတဏ္ဍာန်ခွဲအတွင်းဖြစ်တယ်17ရက်နေ့မှာရှင်ပြန်မှုတွေမှာအောင်မြင်မယ်ပညာအတက်လုပ်ငန်းရေးရာဖျားဖျားတိုးတက်ခြင်းကိုကြုံမယ်17ရက်နေ့မှာတော့မှားနာတဲ့လက်တွေ့အစင်မပြေဘူးကတောင်းကနေနေဖြစ်တတ်တယ်73ရက်နေ့မှာမထင်မှတ်ပဲမိကောင်းဆွေကောင်းထောက်ကူရမယ်ပြိုးရသူတွေပြစ်တာရင်စံပွင့်မယ်
14ရက်နေ့ကတော့လူသားတွေချစ်သူများနေ့လို့ခေါ်တဲ့ Valentine Day ပါပဲ။အဲ့ဒီနေ့မှာအပြောင်းလဲတွေရှိတယ်။အသွာလာလေးတွေအဆင်ပြေမယ်။ပြိုရွယ်သူတွေလည်းစံဖွင့်ပါတယ်။တနင်္လာနေ့ရင်ကနေဗုဒ္ဓနေ့မွေးတဲ့သူတွေနဲ့ပူးပေါင်းပြီးတော့လှုပ်တဲ့လှုပ်တဲ့အဆင်ပြေမယ်။တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ရှည်နေတဲ့ကျုံတွေ့နိုင်တယ်။တင့်ငါးကိုးကနန်းတွေကျိုးပေးတယ်။အဝါရောင်လေမောရောင်နှုတ်နှစ်ရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်ပါ။အဝါရောင်ပန်းဝင်လေးတွေဖျားခတ်လူပူဇော်၍လူရဆုတောင်းပါဆုတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတကားဆက်လက်တင်ဆက်ပေးမှာကတော့ဆရာကြီးစံစာနေကိုရဲ့အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ် February 6ရက်ကနေ14ရက်နေ့အတွင်းမှာကျန်းစီသမျှအောင်မြင်ပြီးတော့လောကီသမျှထွန်းထွန်းပေါက်ပေါက်နဲ့အစဉ်ပြေမဲ့ကာလကောင်းတစ်ခုဖြစ်ပါတယ်မမျော်လင့်မဲငွေဝယ်မဲမရတော့ဘူးစုံးပြီလို့အောင်မိထားတဲ့ငွေကြေးပစ္စည်းတွေတော့မှလက်ဝယ်ပြန်ရမယ်အခွင့်အရေးဟောင်းနေပြန်လဲရရှိခြင်းရပိုင်ခွင့်တို့ကိုပြန်လဲတောင်းဆိုအစဉ်ပြေခြင်းတွေကိုကြုံနိုင်တယ်လုပ်ငန်းခွင့်ကသူတွေမှာပုံမှန်နဲ့ငွေဝယ်မဲအလုပ်ဆင့်တိုးတက်မဲဘဝခြေနေမြင့်မားသွားမယ်အခက်ခဲတွေကိုပြေလည်အောင်ဖြေရှင်းပြီးတော့ဘဝခြေနေသစ်တစ်ခုတိုးတက်မှုအချိန်ဝါတစ်ခုကိုဖန်တီးတည်ဆောက်နိုင်တဲ့အခါကောင်းတစ်ခုကိုကြုံရမှာပါရှင်ရနေရတော့အရာရာဆင်ပြေခြင်းကံကောင်းခြင်းနဲ့တိုးတက်ခြင်းတွေရှိတယ်။အရှိရကိုတည်သွားစေအနေဖြစ်တတ်တယ်။မနေ့9နိုင်ခွဲနဲ့9နိုင်ကြာသွားလာနေ Thank you ဆက်ရ။9ရက်နေ့မှာရန်အတိုက်ခံနေတဲ့ဂျုံးပြီးမှအောင်မြင်မယ်။10ရက်နေ့မှာအရေးပါတဲ့ပြောင်းလဲတဲ့တိုးတက်မှုတွေရှိမယ်။ကံလန်းသစ်တွေပေါ်ပေါက်တိုးချိုးပေးသွားမယ်။တောင်ရကိုတည်သွားစေအနေရှိတော်တော့ Give ဆက်ရမယ်။နေ့7နိုင်နဲ့2နိုင်ခွဲကြမှာပြဿနာလေးတွေရှိတတ်တယ်7ရက်နေ့မှာလုပ်ငန်း2မျိုးတစ်ပြိုင်တည်းထဲလုပ်ကန်အောင်မြင်ခြင်းကိုကြုံမယ်7ရက်နေ့မှာအတိုက်ခံနေကြတဲ့ကြပြောင်းပြန်ဖြစ်ပြီးမှအဆင်ပြေမယ်13ရက်နေ့ကကြံတိုင်းအောင်ဆောင်းတိုင်းမြောက်လုံတိုင်းထုံပေါက်မဲ့နေသားရှိတယ်14ရက်နေ့မှာထင်လွဲမှုတွေဖြစ်ရှင်းရမယ်ချစ်သူများနေ့လို့ခေါ်တဲ့ Valentine Day မှာလာပြီးတော့အထင်မှားတာတွေဖြစ်ရှင်းရတာပဋိပက္ခဖြစ်တာတွေရှင်ဒီသူများနဲ့စကားများတာတွေရှိမယ်။နေ့ဆက်လက်နိုင်ကြောသွားရင်တော့အဆင်ပြေသွားမှာပါ။တနင်္လာနေ့ကနေ့ဗုဒ္ဓနေ့မွေးသူတွေကောင်းချိုးပေးပြီးတော့တနင်္ဂနွေနေ့တောက်ချာနေ့မွေးသူများကြောင့်စိတ်နှောင့်ရှည်တွေရှိတတ်တယ်။၈၃၆ကနန်းနေ့ကြိုးပေးတယ်။အပြာရင့်ရောင်မိခိုးရောင်နေပြာရောင်တွေကိုအသုံးချပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါ။အပြာရင့်ရောင်ဖဲကြိုးစားတစားအမွှေးနံသာပက်ပြန့်ပြီးလူနဲ့ဆောင်ရွက်အလိုရှိရာဆောင်ရွက်အောင်မြင်နိုင်ပါလေကျေးဇူးတင်ပါတယ်ဟုတ်တယ်ဆက်ပေးနေရအခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမိများအတွက်ဆရာကြီးစံစာနေကိုရဲ့ holiday ကြီးပဲဖြစ်ပါတယ်ခင်ဗျာဗုဒ္ဓသာသမိများအတွက်ဖြစ်ပါတယ်ဟုတ်တခုနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ် February 6ရက်နေ့ရက်နေ့14ရက်နေ့အတော်တွင်းမှာရှင်ပြန်မှုမှသမျှအောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းကိုကြုံမယ်။မူလနေသားနေပုံမြင့်တဲ့စိတ်တစ်ခုကိုကုပြောင်းတိုးတက်သွားမယ်ကာလဖြစ်တယ်။ငွေစုလိုက်တဲ့ကုန်နဲ့စုထားတဲ့ပိုက်ဆံတွေပါကုန်မယ်။အသုံးစရိတ်မြင့်မားလာတယ်။ဒါပေမဲ့အကျိုးရှိသောငွေကြေးကုန်ကြမှုတွေပဲပေါ်ထွန်းလိမ့်မယ်။ရှင်ပြန်မှုမှအောင်မြင်မယ်ပညာတတ်ဘဝတိုးတက်မယ်။ရှင်ရဲ့နေမှာကိုယ့်အတွက်ကောင်းသောကံနဲ့တိုးတက်ခြင်းများရှိမယ်။ဒါပေမဲ့အရှိရကိုတည်သွားစေအနေဖြစ်တတ်တာကိုတော့ကြိုးစားရမယ်။မနေ့9နိုင်ခွဲနဲ့9နိုင်တွင်သွာလာနေတိုင်းကျူးဆိုင်ရမယ်။ကိုယ့်ရဲ့နေ့ကတော့စေတနာဝေဒနာဖြစ်မယ်၊သူများပြဿနာကိုယ့်ပြဿနာဖြစ်မယ်၊အထင်မှားမှုဖြစ်ရှိရမယ်။ဆယ်ရက်နေ့ကတော့မိကောင်းဆွေကောင်းထောက်ကူနဲ့ဘဝတိုးတက်မှုကိုရမယ်၊တောင်ရက်ကုန်တည်သွားစေအနေဖြစ်တတ်တယ်။နေ့7နိုင်နဲ့10နိုင်ခွဲကြာသွာလာနေတိုင်းကျူးဆိုင်ရမယ်။7ရက်နေ့မှာခရီးကိစ္စ၊ပြောင်းလဲကိစ္စ၊စီးပွားရေးရာ၊ကံဖျားဖျားကောင်းသောတိုးတက်မှုကိုကြုံမယ်။7ရက်နေ့မှာငွေဝင်မယ်၊လက်ပွင့်မယ်၊လိုဘပြည့်မယ်၊အရာရာဆင်ပြေမယ်။73ရက်နေ့မှာရံများမယ်မနာလိုသူပေါ်မယ်အပြိုင်ဆိုင်များမယ်လူရှိရောက်တူတကွခီးသွားခြင်းမပြုတ်ရအောင်74ရက်နေ့မှာစိတ်ချမ်းမြေ့စရာနဲ့တိုးတက်မှုတွေရှိမယ် Valentine Day လို့ခေါ်တဲ့ချစ်သူများနေ့ရဲ့သဘာဝရဲ့နှစ်သာရကိုကြီးငယ်မရွေးရရှိခံစားပြီးပျော်ရှင်ရမယ်နေ့တစ်ခုဖြစ်တယ်ကံနေသားဘဝနေသားတွေမှာဇာတပတိနေ့ဗုဒ္ဓနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးတယ်။
တနင်္ဂနွေတနင်္လာနေ့မွေးသူများကြောင့်စိတ်အနှောင့်ယှက်ကတိကောင်းတွေဖြစ်တတ်တယ်။ငါခုကိုကနန်းနေ့ကျိုးပေးတဲ့အညိုရောင်ပြားရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်အလိုပြည့်စုံခြင်းအောင်မြင်ခြင်းကိုကြောင်းမယ်။စပယ်ပန်းဖျားသူရွေအလိုရှိရာဆူတောင်းရင်ဆူတောင်းပြနိုင်တယ်။ကျေးဇူးတင်ပါတယ်။ဘုဒ္ဓကဆလနာစီယမကတော့ကြာသပတေးသားသမီးများအတွက်ဆရာကြီးဆန်ဆန်တို့ရဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာကြာသပတေးသားသမီးများတို့ဖြစ်ပါတယ်ကြာသပတေးနေ့မွေးသူအားလုံးမင်္ဂလာပါကြာသပတေးသားသမီးများတို့ဖြစ်ပါတယ်2023ခုနှစ် February လ8ရက်နေ့ရက်နေ့14ရက်နေ့တော်တွင်မှာရပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်ရက်တီချက်အပြောင်းလဲနဲ့လမ်းကြောင်းတစ်ကိုထိုးပေါက်ပြီးတော့တင်လန်းပေါ်ပါမယ်လွန်ခဲ့သော2လအတွင်းရပိုင်ခွင့်နဲ့ကိုလည်းရသလိုကျန်စီထားတဲ့ကျန်စီတွေကိုလည်းရှေ့တွန်းဆောင်ရွက်နိုင်တယ်။ရင်းနှီးသူများနဲ့စကားများတတ်တဲ့အရက်ဝေးနဲ့ဆက်သွယ်ပွင့်တတ်တဲ့အပြောင်းလဲတဲ့တိုးတက်မှုတွေရှိနိုင်တယ်။ရှင်ပြိုင်မှုတွေမှာအောင်မြင်မယ်။ပညာဘဝတင်လန်းအောင်မြင်မှုလမ်းကြောင်းထွန်းပေါက်နေတဲ့ကာလကိုဖျက်ဆန့်ရမယ်။ရှင်ရဲ့နေ့မှာအရာရာအတိုက်ခံကြားကတိုးတက်မယ်။မတော်တဆအနေကိုတော့ဂရုစိုက်ရမယ်။အရှိရကိုတည်သွားစေအနေဖြစ်တတ်တယ်မနေ့ခုနှစ်နိုင်ခွဲနဲ့ကိုးနိုင်တွင်သတိထားရမယ်ကိုးရနေ့မှာအလုံးစုံကောင်းသောနေထားနဲ့တိုးတက်တဲ့ကံတွေပေါ်ပြီးတော့အရာရာအဆင်ပြေမယ်ဆယ်ရနေ့ကရှင်ပြိုင်မှုတွေမှာအောင်မြင်မယ်ဘဝတိုးတက်မယ်မတော်တဆနေရတော့ကျူးဆိုင်ရမယ်တောင်ရကိုတည်သွားစေအနေဖြစ်တတ်တယ်နေ့12နိုင်နဲ့တနိုင်ခွဲကြာသွားလာကျူးဆိုင်ရမယ်17ရနေ့မှာအထင်မှားခံရတဲ့ပြဿနာမျိုးမျိုးထိတိုက်တွေ့တတ်တယ်စေဒနာဝေဒနာဖြစ်တတ်တယ်စကားမှတတ်တယ်ဆယ်နှစ်ရည်နှစ်မှာတော့အရာရာစင်ပြေခြင်းစိတ်ချမ်းသာခြင်းဘဝတိုးတက်ခြင်းကံမြတ်မှခြင်းကိုကြုံမယ်ဆယ်သုံးရည်နှစ်မှာပစ္စည်းပျောက်တတ်တယ်ရန်နဲ့ရှင်ပြေလောက်ရမယ်အောင်မြင်မှုတွေတော့ရမယ်ဆယ်လေးရည်နှစ်ကအလုံးစုံပြည့်စုံခြင်းတွေနဲ့ကြုံမယ် Valentine Day ဖြစ်တယ်ကိုယ့်ရဲ့ရင်ထဲမှာရှိတဲ့အကြောင်းအရာတွေကိုတပါးသူကိုဖွင့်ပြော၍ကောင်းသောအကျိုးဆက်ကိုရနိုင်တဲ့အနေအထားရှိပါတယ်တနင်္ဂနွေနေ့စောက်ကြနေ့စနေနေ့မွေးတဲ့သူတွေနဲ့ပူးပေါင်းပြီးတော့အလိုရှိရာကိစ္စဆောင်ရွက်အဆင်ပြေမယ်တနင်္လာနေ့ကြာသာပတင်းနေ့မွေးသူများကြောင့်စိတ်အနှောင့်အယှက်လေးတွေရှိတတ်ပါတယ်အဖြူအစိမ်းမိခိုးရောင်တို့ကိုသုံးပါနှစ်လေးကိုကနန်းတွေကိုသုံး၍အလိုရှိရာကိစ္စများဆောင်ရွက်ပါအဖြူရောင်ပန်းပွင့်တို့ကိုဖျားကတ်လို၍လိုရာဆူတောင်းရယ်ဆူတောင်းပြည့်နိုင်ပါတယ်ကျေးဇူးတင်ပါတယ်ချာပြီးသားသမီးများတို့အခုတင်ဆက်ပြီးမှာကတော့တောက်ကြသားသမီးများအတွက်ဆရာကြီးဆန်စာနီဦးရဲ့ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါဦးခင်ဗျာတောက်ကြနေ့မွေးသူအားလုံးမင်္ဂလာပါ2023 February လ8ရက်နေ့ရက်နေ့14ရက်နေ့တော်တွင်မှာအာမခံခြင်းတောင်းယူခြင်းလုံးဝမပြေတော့ဆောင်ရွက်စားတဲ့လက်မှတ်ထိုးရဲ့တတိထားကိုကိစ္စမဟုတ်ပဲဂျားဝင်တာဝန်ယူပြီးလက်မှတ်ထိုးရင်အန္တရာယ်ရှိတတ်တယ်ငွေကြေးအပေးယူကိစ္စတတိထားအငင်းပွားရတတ်တယ်ပြိုရသူတွေမှာချစ်သူချင်းချင်းအထင်မှားခံရမယ်ဖြေရှင်းလေပိုရှုပ်လေဖြစ်နေမယ်အယဝေးခီးသွားဖို့ကိစ္စစီစီရင်အောင်မြင်မယ်အလောက်ကြံသစ်တွေလုပ်မယ်ဆိုရင်အခက်ခဲရှိမယ်အလုံးကိုကြောဖြတ်ပြီးတိုးတက်သွားနိုင်တယ်ဂတိပြတ်တဲ့သူတွေနဲ့ပြန်လည်ပြီးဂတိသစ်တီးဆောက်ရင်လည်းကောင်းသောကံတွေဖြစ်လာမယ်။ရှင်းရနေ့မှာရံများခြင်းအတိုက်ခံများခြင်းအနှောက်အယှက်များခြင်းတွေရှိတယ်။အဓိကအရှိရမှာရံပေါ်တတ်တဲ့ပြဿနာတွေရှိတတ်တယ်။အသွာလာကြည့်ဆက်ရမယ်။မနေ့ခုနှစ်နိုင်ခွဲနဲ့ကိုးနိုင်တွင်စိတ်နှောက်အယှက်တွေရှိတယ်။ကိုးရနေ့ကစိတ်ချမ်းသာစရာနဲ့တိုးတက်မှုတွေရှိမယ်။အရာရာဆင်ပြေမယ်။ဆယ်ရနေ့မှာခရီးသွား၍အကျိုးရှိတဲ့ကစားတောင်ရက်ကိုသွားစဉ်အနည်းဖြစ်တတ်တာကိုတော့ဂရုဆက်ရမယ်။နေ့ဆက်နေတဲ့တဏ္ဍာရွယ်တွင်သွားလာဂရုဆက်ရမယ်။ဆက်တည့်ရနေ့မှာငွေကြေးကံလက်လာပါကံစီပွားကံကောင်းခြင်းတိုးတက်ခြင်းကိုကြောင်းမယ်။ဆက်တည့်ရနေ့မှာမှန်းနာနဲ့လက်တွေ့ကွာမယ်။ရန်တိုက်ခံနဲ့ရှင်ပီလောက်ရနိုင်မယ်။ဆက်သုံးရနေ့မှာပေါ်ပေါက်လာတဲ့ခွေရည်တွေကိုလက်ခံမှာကိုယ်တွေ့ထူချိုးရှိနိုင်မယ်။ဆက်လင်းရနေ့မှာဝေးကွာတဲ့သူတွေနဲ့ပြန်လည်စုံစည်းနိုင်တယ်။ရပိုင်ခွင့်တွေလက်ဝဲပြန်ရမယ်ပြိုရွယ်သူတွေအတွက်ချမ်းမြေ့ပွဲကောင်းတဲ့ Valentine Day လည်းဖြစ်တယ်
တင်းငွေနဲ့တောက်ကြနဲ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နောက်ရှက်လေးတွေရှိတတ်တယ်အပြာရောင်ပန်းရောင်နုနေရောင်တကူသုံးပြီးလို့ရှိရကိစ္စဆောင်ရွက်ပါ3 6 4ကနေ့နေကျိုးပေးတယ်အဖြူရောင်ပန်းဝင်လေးတွေဖျားခတ်လူပူဇော်ပြီးတော့အလိုရှိရဆန္ဒပြုရင်စိတ်ဆန္ဒလိုလားချက်ပြည့်ဝသွားမယ်ကျေးဇူးတင်ပါတယ်အခုတခါဆလန်နာဆရာမကတော့စနေသားလေးများအတွက်ဆရာကြီးဆန်စားလေးကိုရခေါ်တဲ့ညီပဲဖြစ်ပါတယ်ခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါ2023 February 6ရက်နေ့ကနေ14ရက်နေ့တော်တွင်မှာအပြောင်းလဲနဲ့တိုးတက်မှုတွေရှိတယ်ခရီးကိစ္စစီစဉ်ဆောင်ရွက်လို့အောင်မြင်မယ်လူမျိုးခွဲအကျိုးပေးတယ်အရာဝေးမှာကောင်းသောတည်င်းစကားနဲ့တိုးတက်သောအကြောင်းအရာဖြစ်ထွန်းမှုတွေကိုကြုံမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလောက်ကင်ခြင်းတို့ရဲ့ကောင်းသောအကျိုးကျေးဇူးကိုရရှိမယ်မထင်မှတ်ပဲခီးသွားလိမ့်မယ်သွားတဲ့ခီးမှအစဉ်ပြေလိမ့်မယ်ပစ္စည်းပြောင်းရှာများတတ်တယ်မထင်မှတ်ပဲရပိုင်ခွင့်တွေကိုလည်းပြန်လည်ရရှိခြင်းကိုကြုံမယ်နိုင်ငံခြားကိစ္စခီးကိစ္စအရဝေးကိစ္စဆောင်ရွက်သူတွေမှာဒီရက်အတွင်းလို့သမျှကလုံးအစဉ်ပြေသွားပြီးကောင်းသောတိုးတက်မှုကိုမလွဲစေချဖို့ရမယ်ရှင်းရနေမတော်တဆညေကူးဆိုင်မယ်နေဖြစ်တယ်အရှိရောက်ကိုတည်သွားစရာနေဖြစ်တတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်အတွင်းသွားလာကူးဆိုင်မယ်ဒါပေမဲ့အဲ့ဒီရက်မှာကောင်းသောအပြောင်းလဲနဲ့တိုးတက်မှုကိုရနိုင်မယ်။ကိုယ့်ရဲ့နေမှာငွေကြေးကံလုပ်ငန်းကံစီးပွားကံလုံးသမျှအကျိုးပေးခြင်းကိုကြုံမယ်။ဆယ်ရက်နေရံများတတ်တဲ့တိုက်ခံများတတ်တဲ့တောင်ရက်ကိုသွားစေအနေဖြစ်တတ်တယ်။ဒီနေ့ဒါကာလအတွင်းဆက်နနိုင်တဲ့တန်တိုင်ခွဲကြမှာရံအတိုက်ခံနဲ့ပြဿနာရှိတတ်တယ်။ဆက်တရက်နေပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုလက်တွေသုံးချဆောင်ရွက်အရာရာရှင်ပြေသွားမယ်။ဆယ်နှစ်ရက်နေရပိုင်ခွင့်နဲ့ပြန်ရခြင်းအကျိုးပေးခြင်းတိုးတက်ခြင်းကိုကြုံမယ်။ဆက်သုံးရက်နေငွေကြေးလက်လာပဥစ္စာဒဏဖွင့်ပြိုးတိုးတက်ခြင်းကိုကြောက်မယ်14ရက်နေ့ရတော့ကောင်းသောကံနဲ့တိုးတက်ခြင်းတွေရှိမယ်ပြိုရသူတွေကောင်းမယ်58ထောင်ကမေတ္တာတွေကောင်းတဲ့မေတ္တာနေ့တစ်ခုဖြစ်တယ်ဇာတပတိနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်အင်္ဂါဗုဒ္ဓနေ့မွေးသူများကြောင့်စိတ်နောက်ရှက်တွေဖြစ်တတ်တယ်နှစ်ခွန်လေးကနံကျိုးပေးတယ်အစိမ်းရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်အောင်မြင်နိုင်ပါတယ်။ကောင်းသောကံကြမ္မာများတိုးတက်မှုများရစေရန်တို့ကတပြေညွန့်ကိုအမွေးနှံသာဖြန့်ပြီးလူနဲ့ဆောင်ပြီးအလိုရှိရာလုပ်ကိုင်ပါ။ကျေးဇူးတင်ပါတယ်။ဒီဟောင်းမြောက်ကိုဦးစားပေးတင်ဆက်ပေးခဲ့တဲ့ချန်နယ်တွေကညာကတော့တော်ရဲ့ချန်နယ်တွေကိုကြည့်ရအောင်ဆက်ဆက်ကြည့်ပါဟောင်းမြောက်ဟောင်းမြောက်အမြဲတမ်းစနေရတဲ့လေမိသားစုအပေါင်းကိုတောင်းလဲမြောင်ချက်တော့ပြောပြီးတော့ခင်ဗျာကျေးဇူးများကြီးတင်ပါတယ်